မင်္ဂလာပါကျွန်တော်တို့ရဲ့ရန်ကုန် insight channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ channel ကနေဒီနေ့တင်ဆက်ပေးမှာကတော့ Leonardo AI ကိုလုံးဝအသေးစိတ်အသုံးပြုနည်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စတင်ပိုင်းတွေကအစအသေးစိတ်ရှင်းပြပေးသွားပါမယ်ကျွန်တော်တို့ကပထမဆုံးအနေနဲ့ Leonardo AI နဲ့ကိုသွားပြီးတော့ပုံလေးတွေဆွမ်းပြီးတော့ဆက်ခံကြည့်လိုက်မယ်နော်ဒီတော့ Ronaldo ကမြန်မာနိုင်ငံမှာဘောလုံးလက်ကန်သွားတဲ့ပုံလေးကိုစမ်းဆွဲကြည့်လိုက်အောင်နော် Cristiano Ronaldo playing football in Myanmar နောက်ကပကံ background ထည့်လိုက်မယ်နော်ပကံ background okay ကျွန်တော်နှိပ်ကြည့်လိုက်မယ်နောက်ခဏဆောင်ပေးလိုက်ပါokay ပါပုံလေးပေါ်လာမလဲစောင့်ကြည့်ကြမယ်okay မှာကျွန်တော်တို့ကမြန်မာနိုင်ငံမှာပေါ်လုံးလာကန်သွားတဲ့ပုံလေးဖြစ်သွားတယ်နောက်မှလည်းပကံကအဆောက်အဦပုံစံလေးနဲ့နော်ဒါပြီးရင်တော့ setting ချိန်ကြီးသေးသေးကိုပြောပြမယ်နော်ဒီမှာကိုလိုချင်တဲ့ပုံကို site ကိုယူလို့ရတဲ့ဟာလေးပါတယ်ဒီထဲမှာ setting မို့လို့နှိပ်လိုက်မယ်ပြီးရင်အောက်ကိုနဲ့ဆွဲမယ်ဒီမှာ910နှစ်ဆိုတာကြတော့အတူဒီမှာ910နှစ်အမြောက်2024ဆိုတာကြတော့ wallpaper ထားလို့ရတဲ့ပုံအရှိလေးပေါ့ဗျာနော်ဒါလေးနဲ့ဆမ်းပြီးတော့ပုံလေးတစ်ပုံထုတ်ကြည့်လိုက်မယ်နားလေးကိုနှိပ်မယ် okayကျွန်တော်တို့ကကလေးမလေးကတန်ကြက်ကိုင်းကြီးဝတ်ထားတဲ့ပုံလေးကိုဆက်ခံကြည့်လိုက်မယ် Juke is wearing warrior suit တန်ကြက်ကိုင်းကြီးဝတ်ထားတယ်ပြီးရင်ဓာတ်ကန်ထားရလို့ကြည့်မယ် holding a sword ဓာတ်ချောင်းကိုကန်ထားမယ်ပြီးရင်တော့နောက်ခံထည့်မယ်နောက်ခံပါထည့်ရင်ကောင်းမလဲကျော်တောင်လေးထည့်လိုက်မယ် mountain background background ပြီးရင်တော့လက်တီရှိပြီးပိုးနေတာလူနေတာတွေမဖြစ်အောင်လို့ perfect anatomy လို့ရေးထည့်လိုက်မယ်။ဒါပြီးရင်တော့ generate ကိုနှိပ်လိုက်ပါ။ Okay ဆောင်းလိုက်မယ်ဘာပုံလေးပေါ်လာမလဲလို့okay ဒီမှာကာတွန်းပုံလေးဖြစ်သွားပြန်နော်ဒီကာတွန်းပုံလေးဆိုတော့ကျွန်တော်ဒီပုံလေးကိုလူစစ်ပုံဖြစ်အောင်လဲပြောင်းလို့ရတယ်အဲ့ဒါဆိုရင်တော့တူခင်းနေရာမှာတော့တူနေရာမှာ pretty လို့ထည့်လိုက်မယ် pretty pretty ကပြီးတော့လုံးဝလူပုံအစစ်လိုချင်တာဖြစ်တဲ့အတွက်ကျွန်တော်တို့က realistic ဆိုတာကိုထည့်လိုက်မယ်တက်တဲ့နေရာမှာထည့်လို့ရတယ်နော်ကျွန်တော်တို့ဒီနားလေးမှာထည့်လိုက်မယ် realistic realistic ဒါဆိုရင်လည်းတကယ်ပုံတကယ်လူရုပ်လို့ဖြစ်သွားပြီနော်ကျွန်တော်ကာတွန်းလေးမဟုတ်တော့ဘူးကျွန်တော် generate ကိုနှိပ်မယ်အောက်ကိုဆွဲကြည့်လိုက်မယ်okay ဒီမှာတကယ်လူပုံလေးဖြစ်သွားပြီနော်ကျွန်တော်စစ်တီမျိုးသမီးတယောက်ရဲ့ပုံဖြစ်သွားတယ်ဒါလေးနဲ့နောက်မှလည်းတောင်နေလဲပါတယ်ကျွန်တော်ရေးတဲ့ဟာအကုန်လုံးသူကထည့်ပြီးရနော်ကျွန်တော်တခြားလေးရေးတဲ့ဖို့ပဲလိုပါတယ် download ဆိုရင်တော့ဒီပုံလေးကိုနှိပ်လိုက်ပါပြီးရင်အောက်မှာ download အများပုံစံလေးပေါ်လာမယ်အဲ့ဒါလေးကိုနှိပ်လိုက်ရင်တော့ပုံနဲ့ကို down နေပါပြီ okay down နေပါပြီဒီမှာ down ပြီးသွားပါပြီနှိပ်လိုက်ပါဒီမှာဒီပုံလေးကဖုန်းထဲကိုရောက်သွားပါပြီနော်ပြီးရင်တော့ကျွန်တော်တို့ကဒီစိတ်ထဲမှာရှိတဲ့ပုံတွေအကုန်လုံးဆွဲလို့ရပြီနော်ပေါင်းနေပါကန့်တက်မထားပါနဲ့စိတ်ဓာတ်ဆွဲလို့ရတယ်ဒီမှာငါးတွေကလေပေါ်ပြင်းနေတဲ့ပုံဆွဲလိုက်မယ်နော် fish are flying around the mountain ဒီတောင်ပပလေးမှာငါးတွေကပြင်းနေပေါ့ဗျာအမှုကျွဲmountain ပြီးတော့ကျွန်တော်ကိုနှိပ်လိုက်ပါမယ်ငါးတွေကလေပေါ်ပြင်းနေတယ်အခုဆွဲကြည့်လိုက်မယ်ဘယ်လိုပုံလေးထွက်လာမလဲဆိုတော့စောင့်ကြည့်လိုက်ပါမယ် okay ဒီမှာငါရက်လီပေါ်ပြင်းနေပါပြီနော်လီပေါ်ကောက်ပြင်းနေငါရက်ဒါတော့ပုံကအရှိဆိုင်နော် wallpaper ထားလိုက်ရတဲ့ပုံအရှိဆိုင်လေးပါပြီးရင်တော့ကျွန်တော်တို့က Facebook profile ဓာတ်ပုံထားဖို့အတွက်ပုံအတူလေးလုပ်တဲ့နည်းပြမယ်နော် setting လေးကိုနှိပ်လိုက်ပါ
ပြီးအောက်ကိုဆွဲပြီးတော့ဒီမှာ9နှစ်အမြောက်9နှစ်ဆိုတော့နှိပ်လိုက်ပါအဲ့ဒါတော့ပုံအတူလေးဖြစ်ပါတယ် Facebook profile ထပ်ပုံအတွက်နော်ပြီးရင်ကျွန်တော်ဒီမှာလူရင်းတဲ့ပုံလေးကိုရေးလိုက်ပါမယ်ဆိုတော့ရေးထားတာကိုဖျက်လိုက်မယ်ခုမှလူရင်းတဲ့ပုံကိုအသေးရေးပေးမယ် pretty face closer တော့အနီးကပ်ပုံနော်မျက်နှာအနီးကပ်ပုံလေးလိုချင်နိုင်ဖြစ်တဲ့အတွက်နောက်က closer လေးကိုထည့်ပေးလိုက်ပါတယ် okay ပြီးတော့ generate နှိပ်မယ်အောက်ကိုတော့ပြီးဆွဲကြည့်လိုက်မယ် okay ဒီမှာလုတ်ပြီးနေပါပြီခဏဆောင်လိုက်ပါဆောင်လိုက်ပါမယ် okay ဒီမှာပေါ်လိုက်ရမင်းကလေးတယောက်ရဲ့အနီးကပ်ပုံစံလေးဒါဆိုရင်တော့ Facebook profile မှာတပ်ပုံလေးသွားပြီးထားလို့ရပါတယ်နော် okay ဒီမှာသုံးပုံထွက်လာတယ်သုံးပုံတကယ်လို့ကျွန်တော်တို့ကယောက်ျားလေးပုံလိုချင်တယ်ဆိုလို့ရင်တော့ဒီခဲနေရာမှာ man တို့ file တို့ထည့်လိုက်လို့ရပါတယ်နော်ယောက်ျားလေးဆိုတော့ handsome လို့ရေးလိုက်ပါမယ် handsome boy handsome man လို့ကြိုက်တာယူလို့ရပါတယ် handsome boy okay ပြီးရင် generate ကိုနှိပ်မယ်အောက်ကိုဆွဲကြည့်လိုက်မယ် closer ဒါကြောင့်မျက်မှန်တက်မှာဆိုတော့အတွက် glass လို့ထည့်ပေးလိုက်ပါနော် glasses generate နှိပ်မယ်အောက်ကိုဆွဲမယ် okay ပေါ်လာမယ်စောင့်ကြည့်လိုက်မယ် okay ဒီမှာမျက်မှန်နဲ့ကောင်လေးပုံပေါ်လာပြီနော်ကျွန်တော်တို့ blind ဆိုရဲ့အတွက်ကောင်လေးပေါ်လာပါတော့။နည်းကြည့်ရလို့ချင်းလို့ရှိရင်တော့ man တို့ပါလို့တုံးလိုက်ပေါ့နော်။နောက်တစ်မျိုးကတော့ဓာတ်ပုံကနေပြီးဓာတ်ပုံပြောင်းတဲ့နည်းလေးဗျ။ဒါကြတော့ကျွန်တော်တို့နိုင်ငံခြားကနာမည်ကြီးတယောက်ကမြန်မာဝတ်စားဝတ်ထားတဲ့ပုံကိုလိုချင်လို့ရှိရင်ကျွန်တော်မြန်မာလိုရေးလို့ရှိရင်သူကမြန်မာလိုသိမသိကြဘူးဗျ AN နော်။မြန်မာပစိုးလိုအင်ကြီးလို့ဆိုရင်သူကမသိဘူး။အဲ့ကျတဲ့အတွက်ကျွန်တော်တို့ကမြန်မာဝတ်စားတဲ့မြန်မာအဝတ်စားပါတဲ့အင်ကြီးအစိုးပါတဲ့ပုံလေးကိုထည့်ပေးလိုက်မယ်အဲဒီပုံလေးတော့ဖုန်းထဲမှာတောင်းထားဖို့လိုပါတယ်နော်မြန်မာဥစားပုံလေးတွေတောင်းထားမယ်ပြင်ချက်ကနေပြေးပေးလိုက်မယ်โอเคဒီမှာမြန်မာဥစားဝတ်ထားတဲ့လူပုံရှာပေးလိုက်မယ်ဒီမှာပြင်နေပေးလိုက်မယ်အဲဆိုရင်သူ upload လုပ်နေမှာဖြစ်တဲ့ခဏဆောင်ပေးလိုက်ပါဒါဆိုရင်တော့ရတော့ပါပြီနော်ကျွန်တော်တို့ပုံလေးတွားထုတ်ကြည့်လိုက်မယ်အဲ့ကျတော့အများလေးကိုနှိပ်လိုက်မယ်ဒီနေရာမှာကျွန်တော်က Leonardo ကိုရေးထားတဲ့နာမကိုကြိုက်တဲ့နိုင်ငံခြားနာမည်ကြီးရဲ့နာမည်ကိုရေးလို့ရရနော်အောက်က setting ကတော့ကိုကြိုက်တယ်လို့ထားပေါ့ပြီး generate ကိုနှိပ်မယ် generate ကိုနှိပ်ပြီးပုံလေးပေါ်လာမယ်ဆိုတော့ okay ဒီမှာ Leonardo ဆိုတော့ပန်တကွန်ရဲ့အင်ကြီးပုံစံလေးပေါ်လာနော်အစိုးရများလိုက်ပြီးဖောင်းမိလေးနေဖြစ်သွားတယ်ပြီးရင် download ဆိုရလိုက်မယ်ဒီပုံလေးကိုပြီးသွားရင်ကျွန်တော်တို့ကဒီနေရာမှာ Messi လို့ရေးလိုက်မယ်နော်ဟိုတူပြီးသွားရင် Messi ပေါ့ Messi လို့ရေးလိုက်မယ် MESSI Messi ပြီးရင် generate နှိပ်မယ် generate နှိပ်ပြီးသွားရင်အောက်ကိုဆွဲလိုက်မယ် okay ဒီမှာ Messi လေးပေါ်လာပြီဒီ Messi ကြောပို့ပြီးတူလို့ပဲနော်ဒီမှာ Messi ရဲ့ပုံလေးနောက်နေ့ဒီမှာလည်းဒီလိုအဖို့တန်နဲ့သုံးဝင်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေမှာမို့ကျွန်တော်တို့ရဲ့ channel လေးကို like and subscribe လေးနှိပ်ပေးထားပါဦးနော်